Wซาเวทูมั้ยโหถ้าบีไปดูตัวเวียนเนาะกัจจีซาเวก็เนาะนะครับเอ๊ะปีมาต้อนรับนี่ได้ซาเวทูทัวร์นี่ Wมาเนี่ยนะดูดีกว่าได้อะไรนี่บ่ต้องช่องนะพี่บวยเราจนอไฟไนท์บวยเนาะจ้ะเฮ้ยฮัลโหลญีเปียวอำแม่เป็ดว่ะพี่บ่ต้องอยู่1 7 1 7เนาะเป็ดว่ะ7 1 7 1กัจจีรั่ว7บวยอ่ะบ่มาโอเคโอเคพี่บวยอ่ะไฟไนท์บวยป่าเน่ตึกจิเน่เน่เน่จิโอวายล่ะวีตัวพี่เปียเนาะจอนเซมี่มาเลยล่ะคุณงงคุณงงแล้วช่วยลงมาช่วยลงมาเอ้ยอย่าเพ่บ่รู้โอ้เอ้ยบ่อันเนี่ยโอ้มาเน่กะจิมีตัวพี่แหมกระโดดเลยมีตัวเปลี่ยนพี่อบายอาเป้นี่เด้โอเคป่ะญีนี่กระดงนี่ก็ซาเป้ไม่อ่ะโอเคอ่ำก็เนาะญีนี่ยังกว่าฮะตัวเนี่ยเนาะปรมาปวยก็อ่ำก็27มาเห็นแล้วยังตาตาจีฮะเราอบออ่ะนึกอ่ะอาไม่อ่ะอาอ่ะไปอ่ะไปชะญีโอ้ยตะบวยพี่มาตะบวยพี่มาจะเปลี่ยนซีซั่นជីไล่มั้ยအဲ့တော့ကျွန်တော်တာကြီးပဲဖြစ်ပါတယ်ပြမလာတော့ဘူးဖြစ်နေလားလာတော့သာတော့နောက်ပိုင်းမလာတော့ဘူးအေးပုံမျိုးရောက်လာတယ်နေသူခကြီးတယ်ပို့ပါပါမေးပြန်ခိုင်းမယ်နော်ပါပါမေးပြန်ပါသွားအောင်နဲ့မီလောက်လာတယ်ကျွန်တော်ဖုန်းဆက်ကြည့်အောင်မယ်မီလောက်တယ်ဆိုတော့အထွက်လာတယ်ဟောမာရဲကိုစည်းကွက်နော်ကျွန်တော်တို့ခြံသေးတယ်ဗျာနော်ကျွန်တော်ကိုစည်းကွက်ရဲ့ကစားအားတွေโอเคအမှန်ကတော့ကျွန်တော်72ပြ ዋ နေတယ်ကိုပကင်ကြီးဟုတ်လားညီတစ်ချက်ပြန်ချိန်ပေးမယ်နော်ကောင်းပါတယ်တာတာကြီးเนาะကျွန်တော်ကောင်းပါတယ်ဗျာ27မှာအမှန်ကတော့အကောင် AR ဝရီသား service တွေဟုတ်တယ်ညီအမှန်ကတော့27မှာဗျာเนาะကျွန်တော်တို့ထိုးရပြီကကြီးမိသွားပြီဗျာမာနေထားတယ်ဘရော့ဆောင်တယ်ကောင်းပါတယ်တာတာကြီးဘရော့ရှင်နင်းတဲ့နေရာမှာတော့ကိုစည်းကွက်ကတာသွားခဲ့တယ်ဗျာเนาะကျွန်တော်တို့ကိုပကင်ယူအောင်မလားတဲ့ဘာယူရမှာတော့လို့ကောင်းပါတယ်အကိုတဲ့မဝါပါဘူးတဲ့ဟုတ်ကဲ့ပါကျေးဇူးပါเนาะဘရော့ဆိုင်ကြီးအစင်မပြေတာလေးတွေရှိရင်လည်းဝင်ရောက်ပြီးတော့အကြံဉာဏ်ပေးလို့ရပါတယ်ဗျာเนาะနေနေလေးနောက်တာရောက်တာတော့နေနေနောက်ကြပါရဲ့ဗျာเนาะကျွန်တော်ကဘလူးစားပြီးထိုးထားတယ်ကတော့လေးမနေနှာပြီးတာတာကြီးရောပါတယ်လို့ဟောကျော်တာပေါ့ရောပါတယ်လို့ကဲဒိုင်ကတော့ကျွန်တော်အောင်အောင်ပါเนาะကင်မရာကကြီးမကြော်ဘူးတဲ့เนาะကျွန်တော်တို့ဘရော့မိပြီးတော့ဒီဘက်ကြသွားတယ်เนาะကျွန်တော်မင်္ဂလာပါအောင်မိပြဟုတ်ကဲ့အချိန်ပါအဲ့တူကဲအဲ့တူနဲ့ကျွန်တော်တို့ကကြီးကတော့စိုက်ချိန်လာပြီကနော်ကဘလူးဘကအော်မဲ့လူတွေဝေးဝေးသွားပါလို့နော်လိုက်လိုက်ဖေးမှာလားမအော်ပါနဲ့နော်ဟာကုမကြီးစေပါကိုပြောလို့ကိုပြောလို့ကျွန်တော်ရောက်လာတယ်ကုမရောက်တာလို့ကိုပကင်ဟုတ်ပေါ်သွားတယ်အဲဟိုသပင်းကင်းနောက်ပြောင်းရင်းနဲ့လူဝေးဝေးရနေအော်လို့ပေါ်သွားလိုက်လीအဲနောက်ဘွဲမှာကျွန်တော်အပေါ်နဲ့လွှင့်လိုက်တယ်လောလောဆယ်နောက်ကြလို့နောက်ကြဘယ်သွားနေအောင်ကိုပကင်တပြေးအော်လို့
နိုင်တဲ့လူတွေကကိုပြောရဲနိုင်ကြီးလို့တဲ့ဒီမတ်တို့စလာတော့စလာတော့အင်းကဲအမှတ်ကတော့ရန်ကိုကွာဟသွားပြန်တော့ကျွန်တော်8 2ပါဟုတ်တယ်လို့ကိုပြရမို့တော့မရဘူးကျွန်တော်အဲ့လိုမျိုးအားပါလွှင့်ကြီးလို့အမှစင်နေလုတ်ပေးတဲ့ထားမှာစင်ပေါ်မှာသွားဦးချင်အောက်ကနေပဲလွှင့်မှန်လိုက်လို့မလုပ်ဘူးအင်းโอ้ทาบีเอ้ไปโดดตัวนี่เปียเนาะเอ้เดี๋ยวมาช่วยเสียกุ้ยนี่อ่ะอาซีซินโนล่ะครับกาลาพี่แล้วยောက်ล่ะพี่อ่าไฟมาลุยะดีล่ะชีมวยโหจี้บาโหลบลูอ่าไฟมาโพโหลเก้กูซีกว่าดีมาแม้ตะทายซับไปเนาะป๊อกตัวได้ตัว38มาเนาะจนโหลจ้องตาเองมิงลาบาจ้องตาเบ้มาโหลป่าล่ะล่ะจ้องตาจ้องตาไลฟ์มาล่ะอูล่ะညီညီโซ่ညီလေးမင်္ဂလာပါเนาะ Happy Birthday ပါเนาะကဲပထမပွဲလာ bro တဲ့ဟုတ်တယ်ဗျာဒါပထမပွဲပါစင်ပြူတော်မင်္ဂလာပါเนาะကဲကျွန်တော်ရေးပေလေးကိုလည်း line share လေးနဲ့ကူညီပေးကြပါအောင်เนาะကျွန်တော်တို့ဒီပေလေးအစ်စ်ကလေးပြဖောက်ထားတော့ပါเนาะဟုတ်ပါစင်သာကဲဘလူးမာနေလာတဲ့ကိုစည်းကွက်ကောင်းပါတယ်เนาะကျွန်တော်တို့နောင်ဦးရေမင်္ဂလာပါညီလေးเนาะအတန်းလေးဝင်နေရတနေ့ကနေရအတန်းဟိုဒီပြန်မရဘူးကဲကကြီးစားပေးပြန်တော့ကျွန်တော်တို့83ပါအမှတ်ကတော့တာတာကြီးဘတ်ထားတယ်ကောင်းပါတယ်မထေမှတ်ထားတယ်ဖြစ်ကုန်ပြီကိုကြီးရေတဲ့ဟုတ်တယ်လို့ညီလေးရေနော်ချင်းလုံးကအလုံးကြီးဖြစ်တဲ့အားလေဆိုအပေါင်က12ပေါက်ပါတာဆိုတော့ဘာမစိုးဖြစ်သွားနိုင်ပါတယ်နော်ချစ်နေတယ်လို့ဟုတ်လားညီခုမှလွင့်တာပါလားကဲသာသာကြီးစာပေထပ်ပေါက်တဲ့တို့ကဖိုးအိတ်ပါเนาะကျွန်တော်တို့ကျွန်တော်တို့အမှတ်ကတော့ကျွန်တော်တို့ဖိုးအိတ်ဖြစ်သွားခဲ့ပြီဗျာเนาะအေးကိုဘိုးကြီးမင်္ဂလာပါဟုတ်ခုပဲရောက်တယ်မမီလဲမနေ့နေ့ပဲဘယ်လိုပြောနည်းနည်းပေါ့အမှတ်တော်တော်လေးဥဟောင်းတော့ပါတယ်ရလာလဲပါလေယူလိုက်တဖောင်တော့ဟိုမှာသူလေးတော့ယူလိုက်တယ်တဖောင်တော့မောဟုကိုမောဟုကိုတက်တယ်ဟာသိမသားလို့ဆိုတာဟုတ်ပါဘူးဟိုမှာလေဗျာတော့ကျွန်တော်ဒီနေ့ပြောပြရတယ်ကျွန်တော်ကြီးကဲကဘလူးစားပေးပြထိုးထားပြီဂရုံးလေးရသွားပြီမာနေထားတဲ့တာတာကြီးအိုးဟိုးကီလိုစစ်ဆောင်ခွဲမှာတဲပွဲမရှိဘူးလားကိုတဲ့ရောင်းတော့တယောက်ဝဲတော့ကီလိုစစ်ဆောင်ခွဲမှာရှိပါတယ်နော်မိုက်ဝတ်တင်လာခဲ့လို့ကိုရံကုန်ကြအဲ့လိုမဖြစ်နိုင်ဘူး။ဘာပြောရလဲ။ကိုရံကုန်ကတော့ပြည့်ကျင်းနေ။ဟိုကြီးကဘယ်လို။ဟောပါလေ။ကိုပကင်ရသေးလား။ကိုကြီး။အဲ့အဲ့လောက်ကြီးမပြောနဲ့လေကိုကွင်းပါလေ။ထိုင်ကြအောင်။ Let's start boss.ရှေ့ပေးထားတဲ့ကိုကြီးတဲ့အာအေးနန်းဦးကြီးညီလေးမင်္ဂလာပါနော်။ဗာမွေးနေပွဲမှာအလုပ်တွေရှုပ်နေလား။ဟိုထားပြီ။သာသာကြီးနင်းနေ။ကောင်းပါနဲ့ဗျာ။နော်ကျော်။အဲ့ဒီလုံးတော့သာသာကြီးဒါပြောရမယ်ဗျ။ကကြီးစားပေးအာအရန်ကောင်းပါလင်းနေတို့ဒါသာသာကြီးပြက်ချင်းကိုရအောင်ဆွဲပုတ်သွားတာ။ဒါနှစ်ဖက်လုံးကစားသမားတွေရဲ့ဒါမတရက်ပေါက်တယ်တိုင်အောင်ကနေနေပြီးတော့ဟိုဘက်ဒီဘက်တွေအားပေးလို့မရဘူးတော့ဂျိုးပြောထားတာတော့အာဂျိုးပြောထားတာတော့โอเคပါတချို့မှန်လေးတွေကြော်သွားခဲ့တယ်ခွင်းလို့နားနေပြီပါနော်ကဲအမှတ်ကတော့ဖိုးအိတ်ပါဗျာနော်သသားကြီးစားပြီးရှုပ်ဖြုတ်ချတယ်ဘိုင်းမကြော်ဘူးဗျာနော်အကိုတို့ဖန်ပါလို့ကိုဘူကြီးမင်္ဂလာပါလို့တကယ်ရက်မှုလို့ဗျာတကယ်ပါဟုတ်ပါကျွန်တော်ကီလိုစံဆောင်ပါဘီရအောင်ဟုတ်ကဲ့မဟုတ်ဘူးခေါင်းကုတ်ကုတ်ဖြစ်နေတယ်တိတ်ပါတိတ်ကိုကြီးပြိတက်နေဟုတ်တယ်မန့်ကြော်သွားတယ်နော်ကိုပကင်းနဲ့ sorry ပါကိုနိုင်ရေးတစ်ချက်ပြန်ပြောပါကတိမိသွားပြီကိုကြီးကွာ
ကဲ9ဖို့ဗျကကြီးရဲ့ဆယ်ချင်းကတော့တော်တော်လေးကိုကောင်းမွန်ခဲ့ပါတယ်နော်မင်္ဂလာပါကိုကြီးမျိုးမင်းညို့မင်္ဂလာပါပိုင်ပိုင်ဖြိုးမင်္ဂလာပါညီလေးပိုင်ပိုင်ရေးပိုင်ပိုင်ဒီနေ့လုံမအောင်လားကဲကကြီးစားပေးဗျနော်ကျွန်တော်တို့ထိုးတာပြီးတသားကြီးတလုံးချပေးတဲ့ကရုံးလေးမတည်ထားပြီးတသားကြီးအောင်ပါလေဗျာမနေတော့ကြော်လို့ကစားသမားတွေအဲ့တော့အပြင်းထန်ပါပဲဗျကကြီးအနိုင်ပါတယ်ဟုတ်ကဲ့ပါလို့ကိုပိုကြီးကအိမ်မီဆန်နဲ့ဘာတော်လဲလို့ကကြီးအနိုင်ပါဆိုတော့ကပလူးအနိုင်ဆိုရင်ကိုကြီးဘာတော်လဲလို့အိမ်မီဆန်နဲ့ကိုကရင်အတန်တွေကြီးပဲတဲ့အတန်တော်ဝင်နေဟုတ်တယ်လို့ဟာလာလာလာကြောက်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 ပွဲပြီးသွားရင်နောင်စွန်ဈေးကိုလာခဲ့ကိုပကင်ရေးတဲ့ဘီယာတိုက်ချင်လို့ပါအာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဆိုဘီယာတိုက်ဖို့မလိုပါဘူးလို့အေးတိုက်ရပါပြီနော်ကစုံရွက်ကြော်နဲ့အေးနဲ့တိုက်ရပါပြီလို့ကဲအမတ်ကတော့ကျွန်တော် 49 ပါကိုပကင်ရေးဆေးရပြီလားလေဝါတာပေါ့ကကြီးအနိုင်မဟုတ်ဘူးတဲ့မင်းအောင်ပါတဲ့ဟုတ်ပဲပါကဲတော်တော်ကြီးစားပြီကတော့ကကြီးရဲ့ဘဲခြေခွင်ထဲမှာပဲတလုံးပေါက်သွားတဲ့အတွက် 59 မှာကဲ 59 မှာဗျာနော်ကျွန်တော်တို့ဂျိုသားမင်္ဂလာပါနော်ဆေးမာလို့ရလာတယ်ဟုတ်ကဲ့အယူပြောက်သေးဆိုရင်တော့မာလို့ရပါတယ်နော်နာမည်ခေါ်ပေးပါတဲ့ဘဂျန်ဟာမိုက်ပြီကွာဘဂျန်နဲ့စန်းညာစံမောင်ပါဂျန်မင်္ဂလာပါနော်ကြောကြောကြီးမင်္ဂလာပါလို့လိုက်မလာဘူးလားပြစ်ဖြိုးအောင်ကြီးအကိုတို့ရောက်နေပြီနော်ကိုရံကုန်ချင်းကွင်းကိုရောက်နေပါပြီ။ပစိုးစုပ်တွေရှိတာဟုတ်လား။ပစိုးစုပ်တွေရှိတယ်ဟုတ်လား။အလုံးပါ။လာလာခဲ့မလီ။ဟုတ်တယ်လို့သွားလိုက်ရအောင်နော်။ရင်းရင်ကြီးလေးမင်္ဂလာပါနော်။မင်္ဂလာပါအကိုတွေဟုတ်ကဲ့မင်္ဂလာပါလာမို့နော်။မကင်ရေးတဲ့ဈေးကောင်းကောင်းယူပေးမနော်ဟာ။နာမည်ခေါ်ပေးပါနဲ့နေကွယ်ရင်လားထွက်မယ်ဟာမိုက်တယ်ဗျအကောင်။အော်မိုက်ကိုစည်းကွက်နောက်ထဲကိုရှန်တိန်လေးပုတ်ထားတယ်ဗျာနော်အခုဖန်ပါတဲ့ကိုမွန်ကြီးမင်္ဂလာပါလို့နော်တာတာကြီးပြက်နေတယ်ဟုတ်ကဲ့ခုခတ်နေတယ်ဗျဟုတ်ကဲ့ကွာကွင်းကဘယ်နှန်းလဲကိုကြီးတဲ့ဟုတ်ကဲ့ကျွန်တော်ဖစ်ဘူးလီကျွန်တော်ဒါပါလေနောက်ခဲဟုတ်ပါဖိနော်ဟုတ်ပါဘယ်လိုလဲနောက်ဆုံးခေါင်ရွဲမှာပါနော်ကျွန်တော်တို့ဖစ်ဘူးလီခေါင်ရွဲကျွန်တော်တို့ပရိဘောကယုံမှာပါအဲဟိုကျွန်တော်ရဲ့ဒီ live ရဲ့ရှေ့မှာကျွန်တော်တို့စာမြန်မာစာနဲ့ရေးထားတာရှိတယ်ဗျာနော်ဒီနေရာရဲ့တိနေရာပေါ့နော်ကျွန်တော်တို့နာမည်ခေါ်ပေးပါအောင်ပြည့်စုံဟုတ်ကဲ့မင်္ဂလာပါမင်္ဂလာပါကိုကစုံကြီးဘာပဲတော့ကျွန်တော်နေရေးပါနေဗျာကပလူးနော်ကျိုးသားအားထုတ်မှုကတကယ်ကောင်းပါလေနှစ်ဖက်လုံးကြိုက်တယ်ဟုတ်ကဲ့ပါကဲနေကွင်းလာထွက်မယ်တဲ့အကောက်ကတော့လုံးဝမိုက်ပါနေနော်တန်းကေပြည့်ဟုတ်လားတန်းကေပြည့်တန်းကေပြည့်နိုးပြပါတယ်ဟုတ်ကဲ့ပါတန်းကေပြည့်ကျွန်တော်ကိုရံကုံရဲ့နိုးပြပါမယ်နော်ဒိုင်ကအောင်အောင်လာတယ်ဟုတ်ပါတယ်ဗျဒိုင်ကတော့ဒီပထမမွေးကျွန်တော်တို့ရောက်တာလည်းနည်းနည်းနောက်ကျပါတယ်အတွက်အောင်ကြီးလေးကိုပဲပေးလှုပ်ထားတာဖြစ်ပါတယ်ဒုတိယပွဲတော့ကျွန်တော်တို့ဘယ်လိုလုပ်မယ်မသိသေးဘူးကျွန်တော်တို့ကိုလက်ပုတ်တာလည်းပါလာတယ်နော်ကျွန်တော်တို့အားကြီးနေတော့ကျွန်တော်ကြီးရောင်းနေအောင်လည်းနောက်ကျပါတော့ဟုတ်တာဟိုတယ်မှာတဲ့စောပေါင်းပေါ်မှာအိပ်ပြီးတော့ကြည့်နေပါတယ်အားကျပါတယ်လို့နော်ကျွန်တော်တို့ကိုဆိုင်မင်္ဂလာပါကိုအောင်စုကုအောင်စုမင်္ဂလာပါနော်တသားကြီးကတုံးလေးမဟုတ်လားဟုတ်ပါတယ်ဗျဟိုဘက်ကတသားကြီးရဲ့ကတုံးလေးဒီဘက်ကကိုစည်းကွက်ရဲ့ကပ်ဘလူးရဲ့ပါနော်ကတုံးလေးမတင်ထားတဲ့တသားကြီးကောင်းပါနဲ့ဘယ်နာမှာခတ်တာလဲဆိုတော့ကျွန်တော်တို့ဖိပူလီနော်ကျွန်တော်တို့ခေါင်ရွဲ့မှာပါနော်ကျွန်တော်တို့ပရိဘောကယုံကွင်းမှာပါနော်ကိုရံကုန် FC ချင်းကွင်းမှာပါဗျာနော်နီးစက်တယ်ဆိုလဲလာရောက်လို့အပေးလို့ရပါတယ်ကွင်းထဲထီအောင်ကျော်ဘူးလို့တသားကြီးစာပစ်တွေအပြက်စီးတွေအများများနေပါတယ်ဗျာနော်ဒီနေ့အတွက်ကတော့ကိုပကင်ပွဲကြည့်ကျင်တယ်တဲ့မလောက်ပါနဲ့လို့ကစုံကင်းတော့ပြန်မယူရသေးလို့ပါနော်အင်ကြီးအပြာကြားကဘာလဲမသိဘူးဟုတ်တယ်ဗျာအင်ကြီးအပြာကြားကရင်လေးပါနော်ကရင်လေးပါဟုတ်ပါတယ်ထိုးတာပြီးတသားကြီးတလုံးချပေးထားတဲ့ကရုံးလေးမတင်လာပြီးဘရော့ဆိုင်နေကဲတသားကြီးပပနဲ့နဲ့ပဲဘတ်ထားတယ်ဗျအမတ်ကတော့ 59 ပါအမတ်ကအရန်กว่าဟတယ်ဗျနော်ကျွန်တော်တို့ဒါရန်ကုန်နဲ့မန္တလေးကိုနည်းနည်းလေးအလန်းဝင်းနေပါတယ်ဘယ်ကောက်စီမရောက်ရှိမယ်ဆိုတော့ကျွန်တော်စောင့်ကြည့်အောင်မယ်နော်အမတ်က 59 ပါမူဆယ်ကနေအားပေးနေပါတယ်ဟုတ်ကဲ့ပါမူဆယ်ကနန်းခမ်းတို့ကိုနေကောင်းလားလို့အချက်မေးပေးပါအောင်နော်နန်းခမ်းတို့မျိုးတွေပါနန်းခမ်းမျိုးတကယ်အတောင်းအဲ့ဒါကြီးလေးခေါ်သားမှာ
啊，我妈妈那儿了。你咋都能记呀？记得那啥，妈你的嘞。后来你过来，老的记记的呀嘞嘞。这不录下他的嘞，高嘛的呀？这不录高老的呀？喏，这开哦，地老的呀，里子窄的呀，喏就那路。这不录也亲生的，亲的呀，这开哦，咱们里子呗，没内定物件。喏，就那咱们里子呗，这开哦，没内定喏，那地老还做呢。不然在家里，我要洗多嘞，穿我就那路白穿过呢。哎呀，米来点他嘞，龙啊，这个我搞么嘛嘞？对面罗米家就好个名个老板哦。土大皮，大大鸡，搞那边喏，就那路。毛鸡名个老板，毛鸡卡路，过了不到八嘞，就那卡路皮瓦罗喏，那么就罗那地嘞。卡不路贵阳公，把那啥贵瓦边。贵阳公格拉马拉嘞，好吧嘞，别喏，来西了。贵阳公的妈妈卡布鲁罗，古吉瓜的。卡布鲁马尼那嘞，好马嘞。来来来，马罗。别再瓜。给奶拍吧，阿妈卡罗喏，讲罗。太阳呢？阿比尼巴呢？好个吧？太阳呢？阿比尼的多，土匪耶稣的马嘞。古吉瓜，老西坡萨比三塔嘞，别喏，讲罗。这个土木啦嘛，土木啦咯，几来的车嘛嘛土包，喏，就咯。开个不路呗，啥别个土没变，喏，就咯。个不路也公啥别个，就咯，车皮也没变，喏，就咯的嘛。都也穿油工油泥的啵，喏。土啦嘞，白钢土啦嘞，钢那边大大爷嘞。哦，钢路那边，穿的那款啦，土嘞，电线路嘞。好个，就咯，没变吧没，喏，这个穿个钢木那路的，就咯，没变吧没，八千一。那钢也没变，可能。我的快，快的，我没快。我跟你讲呢，阿比你吧的，好个嘛，我跟你讲，今朝一表里有的，第一下多远呢？就。我跟你讲，你们那个带送你的。我叫了。给嘛？刚好叫着，派奶没变呢？叫着，地铺也派奶铺吧。估计我讲，你今天穿你那边哈的，好个呀？叫着，后面比那边嘛，估计我着，伢边毛多包呢，你嘛穿的，西瓜的味道，撇多远？那我讲，做面那那米油呢的，就那个啥了嘛吧？你说没搞皮呢不？那叫，你啊说皮过皮，我不给老没老的，没理想的阿皮呢吧？好给吧，这都米来的嘛嘞，没理嘛，好给吧，来吃点的，好了你。给么搞了？奶派吧，那就那个，奶派吧呀。格鲁萨贝托塔呢？格隆勒，马尼塔呢？布罗索米，高马的呀，大大鸡快跑来了，喏，明个了吧？估计阿比尼巴的，真会明个了吧？米妈妈没阳光，鸡娃娃被阿比尼巴的，然后给吧，苏拉里的妹妹喂他吧，喏，小路，过不经意，好给吧？皮布里干的阿比尼巴的，亏你拉给吧，喏。格鲁马尼那嘞，高马嘞，他不来个呢，几年嘞，好个嘛，他不来嘛，阿爹给不来那个吧，我们喏，个几年呢，用他吧嘞，好个嘛，过年个呢，几比罗，逢年阿爸呢吧嘞，多少呢比罗，明个啦吧，过年嘞，好个明个啦吧，内面水喏，过年来几比罗，逢年阿爸，希望吃下都好个吧，不个个呢阿爸呢嘛，好个嘛，接触面一点嘛喏。曼里嘛，看大啦嘞，阿姆好吧，我过年，但就那罗台内个嘛，看你的吧喏。台南啊，就那罗皮布里牛，喏，就那罗。我也三十岁了。老皮阿米罗，皮也好着嘞，好喏。不带烟的，不带烟的台南，你嘛都打死的，喏，就那皮南，你嘛都打。都打好吧。不带烟的都下来哦。马里卡。给都打了，都故意喏。皮南玩台南吧。啊，就那罗。我有在。都故意哇，格不容易过哦，他脑瓜里边突的嘞。阿皮尼的吗？你懂吗？你懂吗？没办法的。เจ้าหนูแต่งไพ่บ้านแต่งไพ่บ้านเนาะโอเคบ้าบ้าจังยี่มะกะแต่งไพ่บ้านเนาะมะกะตลอดเลยเปียดตัวอยู่ที่เก่ามาเลยกูเสียกูมุ่งยี่มาลาอุลาเปียกูซีกูเนี่ยกะจีด้วยใจเขาบ้าเลยอ่ะบอกว่าเต้นเล่นมาลากูยี่เลยน้องเว้ยจะเล่นไปไหมยี่เลยเนาะน้องเว้ยจะกูบอกว่าเนี่ยเล่นไปไหมเนาะจะเช็ดลูกยี่ชิ้นนี่ทาริชิ้นเอ๊ะสามีทับเป้าเด็ดว่ะเดี๋ยวมันไพ่เปียดตัวอยู่จ้าเนาะ曼里那个呢，瓜拉兰布瓦的少年娃呢？
阿姨呢？都叫那，叫那你那个干活呢？哈啦，你那都。这个路哦，没得跟比完，太我老嘛了，叫那。เปีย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 
ငါးဘေး၈ဖြစ်မယ်ဗျာเนาะကျွန်တော်တို့ငါးဘေး၆လားအော်ငါးဘေး၆ပါတယ်ပိုက်ကကျွန်တော်အော်ပိုင်းက9ဘေး6ဆိုတော့ကက်ကြီးစားပေးအာကောင်းတာဗောဗျာเนาะကျွန်တော်တို့ဒါကက်ကြီးရဲ့ပိုက်တန်းကတော့ကက်ကြီးအကြိုက်ပဲဖြစ်နေပါတယ်เนาะကျွန်တော်တို့ပိုင်း9ဘေး6ပါเนาะ11 5ပါကျွန်တော်ကက်ကြီးထိုးထားတယ်ကဒုံးလေးရသွားပြီမာနေလာပြီတတကြီးခေါင်းထဲပဲတက်တယ်မိသွားပြီဘုရားဩစီးသွားခေါင်းပါတယ်ဒီဝါလောဒီဝါလောမန့်ကြော်တယ်sorry ပါနော်ကိုကြီးရမျိုးအိုးရံရံနေအားပေးနေပါလေကမ်းမဟုတ်ဘူးပြလေအပေါ်တာကုတ်တဲ့သိန်း၄ကျင်နေတာအေးလို့အဲ့ဒါဆိုပေါ်တာကုတ်ပဲလိုက်သိန်းတော့လို့ကဲကကြီးစားပြီးထိုးထားပြီကဒုံလေးရလာသေးတယ်မားတင်ထားတယ်အကောလုံးအသားကြီးကဲဝေးသွားတဲ့အတွက်ကျွန်တော်တို့ရလာမှတ်ရရဖောင်းသွားလား။ဩစားပြီးချိန်ပါ။ကိုစီကဖောင်းသွားတယ်ဗျာနော်။ချင်းလုံးကတော့ဝေးပါတယ်နော်။တသားကြီးဘေးကိုဖျန်းထုတ်တဲ့လုံကချင်းလုံးကတော့ဝေးတယ်ဒါပေမဲ့ကိုစီကဖောင်းသွားတာပါနော်။ဟာဖောင်းပါလေကိုစီကအကျွတ်လွတ်ကြီးဗျာရိုက်သွားတာနော်။ဘလင်ဖားလေးတွေဘလင်ဖားလေးတွေဘလင်ဖားလေးတွေရောက်နေပါပြီလို့။နိုင်စရာကိုပကင်ပွဲတွေကြည့်ချင်ပါတယ်မလောက်ပါနဲ့လို့။ဝိပကင်ကဟာဘာတိုင်းစီရလဲတဲ့ပေါက်ကရီမလုံးကြနဲ့လို့ရည်တန်ကြီးကစာလိုက်တယ်ဟုတ်ကဲ့ပါလို့ချမ်းလေးတာတာကြီးကောင်းပါနေကဲအမှတ်ကတော့ကျွန်တော်တို့ fight 2ပါဗျာအမှတ်ရတော့ရှယ်ပေးထားတယ်ကျေးဇူးပါညီလေးတဲ့မာလို့ဟောဟုတ်လားမမကြော်နဲ့ကိုကြီးတဲ့အေးလို့နန်းဦးကြီးမကြော်ဘူးတော့ဒီမှာဘေးနားလည်းဒီမှာချင်းဝင်းလိုက်ပေးမာရင်ထိုင်မှန်းနေဘာဘလောက်ခတ်လဲတဲ့တဲပွဲက33နော်3000အဲ့မှာတလုံးမာတင်ထားရေသတ္တကြီးခေါင်းနဲ့တိုက်ပြီးကောင်းပါတယ်ကိုဘကင်မာရတဲ့စီးတွေမလုပ်ပါနဲ့ fight 2ပါနော်ကဲအချင်းအစင်ထွက်သွားတဲ့အတွက်ကျွန်တော်တို့သာသာကြီးတမတ်တက်ပြီဗျာအမှတ်เนาะကျွန်တော်တို့သာသာကြီးချုပ်ကတော့ပေါက်သွားတဲ့အတွက်ကဲကဘလူကချင်းလိုက်ရင်တဲ့ဒါဟိုဘက်ထုတ်တန်းတဲ့ခြေထောက်နဲ့နည်းနည်းလေးထိသွားတယ်เนาะကျွန်တော်တို့ခဏတိုင်းမခေါ်ထားတယ်ဗျာเนาะချင်းကဟိုဘက်ကျွန်တော်တို့ထုတ်တန်းထဲမှာရောက်လာတာကျွန်တော်တို့เนาะအားရောကဲဒါကျွန်တော်တို့ဘေးကခန္ဓာကိုယ်မှာအယုတ်ရေးတဲ့ချုပ်လေးတို့ပါเนาะလိုက်ပန့်ပိုးပေးနေပါကျွန်တော်တို့ဒါတောင်းနေသူဒါကျွန်တော်တို့ဒါသပင်ရွှေဩစီကေဘုံမှာသပင်အပေါ်ရှေ့ထားတဲ့ကိုကြီးကတော့ဒါကျွန်တော်တို့ဖြစ်ပူလီရဲ့အမာခံအော်အကောင်းဆုံးစုရထားတဲ့ကိုကြီးပါเนาะကျွန်တော်တို့အားပေးမှုကိုအကောင်းဆုံးစုရထားတဲ့ကိုကြီးပဲဖြစ်ပါတယ်เนาะဒါနာမည်ကတော့ကိုရွှေဩစီပဲဖြစ်ပါတယ်เนาะဖိုးချစ်တို့နဲ့ပြန်ချမှာတယ်ဖိုးချစ်တို့ကကဒုကပြတ်သွားပြီเนาะကျွန်တော်တို့ကိုစည်းကွမ်းမိသွားပြီတာတာကြီးကောင်းပါနဲ့ဆေးပင်တူပါကိုရန်ကုန်မတွေ့ပါလားကိုရန်ကုန်ရှိပါတယ်နော်ဟိုဘက်မှာနော်ကျွန်တော်ကိုဘကင်းကြာသေးမှာရတယ်ဟုတ်တယ်မလောက်ပါနဲ့အကကနေစတာပဲတဲ့လေးရပါလို့ချမ်းလေးပေါက်ကြရတယ်ကကြီးတို့စပွန်လားကိုရန်ကုန်လားတဲ့အဲ့လိုစပွန်စာရင်လို့လည်းမဟုတ်ဘူးဗျာเนาะကျွန်တော်တို့ကိုရံကောင်ကသူ့ကွင်းမှာလာနေတယ်ဒါကစားတဲ့အတွက်လူကတကောင်မှမလွတ်တော့ဘူးအာနည်းနည်းပါဒါထည့်ပေးတယ်ပေါ့เนาะအဲ့လိုမျိုးပါကက်ကြီးမှာじゃစပွန်စာတွေကအများပါတယ်เนาะကျွန်တော်တို့ထိုးထားပြီးဒုံးလေးမာနေနာနေတာတာကြီးမိသွားပြီကက်ကြီးဟောနေဗျာကျွန်တော်เนาะ
တာတာကြီးရဲ့ဘရောမိသွားတဲ့အတွက်ကျွန်တော်တို့7 2ပါနော်အမတ်တက်ခွင့်ရတော့မရခဲ့ဘူးဗျာနော်ကျွန်တော်တို့ကပလူးအตาရတင်ပြီးတဲ့ချင်းကိုကျွန်တော်တို့၄ပေါ်မှာပဲတာတာကြီးနဲ့ကိုစည်းကဘလော့စုံတဲ့နေရာမှာတာတာကြီးကဦးသွားတယ်ဗျာနော်တို့ဒီဘာလုံးကတော့ကက်ကြီးပဲဟေးတဲ့ဟုတ်ကဲ့ပါလို့ကျေးဇူးတင်ပါတယ်နော်မောင်ချမ်းသာဟုတ်ကဲ့ပါတသားကြီးဘာကရသေးလားတဲ့မနောက်ပါနဲ့ကောင်းပါနဲ့တသားကြီးအိတ်တူပါနော်ကျွန်တော်တို့ဩဟုတ်လားကျွန်တော်ပြန်ရင်းမယ်ဗျာနော်ကျွန်တော်မှားသွားလို့ပါအလောတကြီးနဲ့ကျွန်တော်ကနောက်ကျနေတယ်ဗျာအဲ့ဒါကြောင့်အဲ့ဒီကပရှင်ကျွန်တော်ပြန်ပြောင်းပေးမယ်မှားသွားတယ်မှားသွားတယ်ကျွန်တော်ဟိုတူတပွဲအချိန်ကလိုက်ကကြည့်ရင်တလန်တယ်ကျွန်တော်ကားပေါ်မှာပဲတခါလေးရေးခဲ့လိုက်တာဗျာကျွန်တော်တို့ကားပေါ်မှာရှိနေတဲ့အချိန်မှာပဲကျွန်တော်တို့ဒီဘယ်လိုပြောရမလဲချင်းမွေးကစနေခဲ့ပြီเนาะကျွန်တော်ရောက်တဲ့အချိန်မှာဟိုအမှတ်က9မှတ်ဖြစ်နေပြီကျွန်တော်ရေးတာနည်းနည်းလေးမှားသွားတယ်เนาะ sorry ပါချစ်တော်ပရိသတ်ကြီးကျွန်တော်ရဲ့ကပရှင်ကိုပဲအာယုံမထားပဲနဲ့ချင်းမွေးကိုပဲနည်းနည်းလောက်အာယုံထားပြပါเนาะကပရှင်ရေးတာဟိုမှာဗာလေတတကြီးတုဒ္ဒလို့ရေးမိအကူရေးတာကားပေါ်မှာပဲမဟုတ်လေမမီတော့ဆိုတော့အမြန်ကြည့်ရင်းနဲ့ဆိုတော့လွဲသွားတာကဲဘလို့တမိပြန်ပြီဗျာเนาะကျွန်တော်တို့နိုင်တွဲပါကဲပွဲတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုဘကတာသားကြီးကလည်းအရွေ့ရွေ့နဲ့တော့လိုက်လာခဲ့ပြီဗျာเนาะကျွန်တော်တို့မရဲလက်ကြီးကဘေးပေးကြပါဟောကြီးเนาะတို့ဒီဘလုံးကတော့ငှက်ကြီးတောင်းမယ်လို့တယ်ဟုတ်ကဲ့ပါဘဲကွင်းလဲဆိုတော့ဖိပူလီကိုရံကုံကွင်းမှာပါเนาะကဲနိုင်တွဲဗျာအမှတ်ကတော့ကဘလူးဘဲနဲ့ဆယ်တယ်ညာနဲ့ထောင်းနေမိသွားပြန်ပြီကောင်းပါလေကိုစည်းကွက်မပုတ်ဖဲနဲ့ဖတ်လိုက်တဲ့ချင်းကိုဟိုဘက်ကကရုံးလေးအตาအရာတလုံးချနိုင်ခဲ့တယ်ဗျာเนาะကျွန်တော်တို့ကျော်စွန်းနိုင်ရေးမင်္ဂလာပါเนาะကစုံကင်းကစိမ့်လန်းရလားကိုပကင်းကနေဟုတ်ကဲ့စိမ့်လန်းနေသေးပါเนาะကျွန်တော်တို့ဘန်နမတ်ဂိမ်းနဲ့တဲ့15မှတ်ဂိမ်းပါဗျာအဘေးကြီးသမားတွေဘယ်လိုလောင်းရမလဲအကိုတဲ့ကျွန်တော်လောလောဆယ်ခတ်နေတဲ့ပွဲတွေဆိုဘေးကြီးသိမ့်မလို့ဖြစ်တော့ဗျာเนาะကျွန်တော်တို့အချို့ဒါမနာလိုတဲ့သူတွေပါလေရှိလို့ဟိုတော့လောကဒါအနေနဲ့ပါပါရှင်းလိုက်ရသေးတယ်เนาะအဲ့ဒါကြောင့်ကျွန်တော်ခတ်နေတဲ့အချိန်မှာဘေးကြီးသိမ့်မလို့ဖြစ်တော့เนาะကျွန်တော်ကဲကျွန်တော်တို့အမှတ်ကတော့နှစ်မှတ်ပဲကွာတော့တယ်ဗျာအမှတ်အပြက်ကြီးကနေလိုက်လာခဲ့တာပါတသားကြီးရတော့เนาะဟာကပလူဘယ်နဲ့ပဲဖမ်းလာတယ်ဘာပြောလဲကောင်းလေမိသွားပြန်ပြီစီကွာအိပ်ပျော်နေတာလားတဲ့နှိုးပေးပါအောင်တဲ့ကိုဘကေဟုတ်ကဲ့ပါကျွန်တော်နှိုးမပေးတော့ပါဘူးเนาะတူတာပဲနှိုးပေးနေပါလေစီကွာအိပ်ပျော်နေတာအောင်เนาะတာတာရေတွဲကိုကိုဘကေနဲ့သူနင်းနဲ့ချားရမှာလေမင်းအတော်ဆိုးနေပြီမင်းကလိုက်တဲ့ဝင်လာတဲ့ငါသိတယ်ပေါက်ကရရေးတော့မယ်ဆိုတာသိတယ်เนาะစီချီကုံကြောင်မလွယ်ဘူးဟိုမှာသူ့ချုပ်တလုံးမှာဘယ်လိုထိရမှာမသိဘူးကဲကက်ကြီးစားပစ်ပါเนาะကျွန်တော်တို့ကဲကပလူရဲ့ခြေကုံစားပစ်ကိုပြပေးမယ်เนาะကျွန်တော်ခိုးထားပြီးကဒုံးလေးမနေရတဲ့တာတာကြီးအောင်းပါအေးစေးအေးစေးဘာလို့ဝနာတို့ပေရောက်ပြီလဲဆိုတော့ဝနာတို့ချုံမှုလီมาပါเนาะကဲကျွန်တော်တို့အမှတ်ကတော့တဖြည်းဖြည်းနဲ့ချင်းတော်နားမှာနီးလာပြီဗျာနော်။ဘာတွေဖြစ်သွားမယ်ဆိုတော့ကျွန်တော်လည်းဒီခဏစောင့်ကြည့်ပေးပါနော်။ဟုတ်တယ်ဗျာဒီပွဲဖိုင်နိုင်ပွဲပါနော်။မင်္ဂလာပါလို့ကိုမျိုးချစ်သူရေးအိုင်ရောကြီးမင်္ဂလာပါနော်။ကိုလက်မင်္ဂလာ။ကိုတရေရောတဲ့ကိုတရေပဲပြောင်းနေလဲမသိဘူး။ကျွန်တော်မတွေ့။အော်ပန်းအောင်ကတ်သွားလုပ်ပါတယ်တဲ့။ကျွန်တော်တို့နော်။၃000စားပြီးတော့ထွက်လို့ချင်းပွဲ3000စားပါတယ်။ဟုတ်လား3000စားပါတယ်။အော်သူစက်ပွဲတစ်ပွဲခတ်လိုက်တာတွေ့တယ်ဟုတ်တယ်ဟုတ်တယ်။ကကြီးအိုးကောင်းပါလေချင်းကျော်နဲ့တယ်ဗျာနော်ချင်းကျော်နဲ့ပြီမဲ့ဒါကိုကိုတတားကြီးရဲ့တတားကြီးရဲ့ဘတ်ချင်းရတယ်ကတော့တိကျတဲ့အတွက်ဒါအနည်းငယ်များနောက်ကျသွားသလိုဖြစ်သွားတာဗျပြစ်ထုတ်လိုက်မဲ့အလုံးတွေလည်းရှိတဲ့အတွက်ကရှေ့ရမ်းရော်ပြီးတော့လည်းတက်သွားလို့မရဘူးဗျာနော်ဒီကစားသမားတွေကကျွန်တော်တို့မြန်မာနိုင်ငံရောလက်ရှိထိုင်းနိုင်ငံမှာပါအမြင့်နန်းကစားသမားတွေဖြစ်တဲ့အတွက်ကရုတ်တရက်ဆိုသလိုကျွန်တော်တို့ဒါဘတ်ဘီဆိုတဲ့အဟုတ်မှတ်နဲ့သွားတက်လို့လည်းမရဘူးဗျလေးပေါ်မှာရင်စံပြစ်သွားတဲ့အလုံးတွေလည်းရှိတဲ့အတွက်ကနော်အဲကောက်ကြီးကြီးကြပါလား
ဒီသားယူဒီပေါ်မှာစမ်းရတယ်ကျွန်တော်တို့ရုပ်တရက်တာရှစ်ကတ်သွားလို့မရဘူးဗျာကျွန်တော်တို့တော့ညာစံပြုတ်တွေတောက်နေရမှာကြောက်ရတယ်เนาะကျွန်တော်တို့ကဲအမတ်ကတော့ကျွန်တော်တို့တန်းတွဲပါကျွန်တော်တို့နာမည်ခေါ်ပေးပါတယ်လွင်ကိုမင်္ဂလာပါเนาะတို့လင်းနဲ့မရရင်အောင်သက်ဖြိုးနဲ့ချတယ်မင်းငါတို့တသက်ဂျင်းလိုက်ထည့်နေတာပဲမင်းမင်းကိုမင်းထည့်မင်းထည့်ပတ်စံမင်းဆိုင်ပြင်ခတ်ပြင်မယ်မင်္ဂလာပါစော်ကြည့်တဲ့ကိုပကေဟာမနာရဘူးလို့ကိုမျိုးချစ်သူရဲ့ပွဲတွေကြည့်ကြင်ပါတယ်လို့ကိုမျိုးချစ်သူနဲ့ကျွန်တော်ညီလေးဟောမှာကျွန်တော်တို့ပါတယ်ရောက်တော့ရောက်တော့ဟောင်းပါလေတူတာနဲ့တူတာနဲ့ကကြီးနဲ့ချရမှာတဲ့အဲ့လိုမျိုးကြတော့လေသသားကြီးတို့မယူတော့ဘူးဗျာနော်အဲ့ဒါကြောင့်ရုံးရည်ဟုတ်ကဲ့မင်္ဂလာပါနော်နာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့ပါဘောစီမင်္ဂလာပါတဲ့ဘောစီလို့မခေါ်ပါနဲ့အားရင်းနဲ့နော်အောင်ပြည့်ဖြူမင်္ဂလာပါညီလေးနော်ဇီကွက်နိုးလာပြီတဲ့ဟုတ်ပါတယ်တို့ကျွန်တော်တို့ဒီကွက်ကိုနိုးဖို့ရအတွက်စောနာကတော့ကျွန်တော်တူတာကတော့တကားသွားခောက်နေတာကျွန်တော်တွေ့ရတယ်ဗျာနော်ဇီကွက်ကြီးအိပ်ပျော်နေတာကိုတကားခောက်ပြီးနှိုးစော်ပေးနေပါတယ်ဖိုးချစ်ကောင်းကောင်းကပ်ဘလူးဇီကွက်အဲဖိုးချစ်တို့ပွဲရကဲစာပင်ကတော့ပိုက်ခောက်ပြီးတော့တလုံးထပ်ပေါက်တဲ့တော့အလဲပန်းတွဲပါအလဲပန်းတွဲပါနော်ကျွန်တော်တို့ကကြီးတဲ့ဟုတ်ကဲ့ပါကိုအောင်လေးမင်္ဂလာပါတူတာဖန်ပါတဲ့ဟုတ်ကဲ့ပါနော်အဘဘေကကြားပါနော်လိုက်ထွက်ပါဟုတ်ကဲ့ကျွန်တော်ပါပြီလိုက်လိုက်ထွက်ပါအာအဲ့ဒါ1000ရှိတယ်လောက်ကလိမ့်နေလားလောက်ကခုံးပူတာကိုခုံးပူပြီးသူတတိပေးချက်လာတယ်ပြတော့ခုခုမှားသွားလို့ဖြစ်ပြီခုံးပူသွားလို့ပြင်ဟုတ်ကဲ့ဖုန်းတော့လို့ပြရတော့ကိုရတယ်ဗရိုက်ဇာချလိုက်ချပြီးပြန်လွှင့်နေကျွန်တော်တို့ဖုန်းနဲ့တော်တော်ပူတယ်ဟာပူတာပေါ့တော်တော်တော်ပြွက်လာကြပြီ။ဘောရာပြီးကကြီးမိသွားပြီ။ဘောရာ။ပြန်မိသွားပြန်မိ။ဘောရာ။ဘောရာ။အင်းကြီးတို့အမတ်ကညီလေးတွဲ11ညီလေး12မှတ်17မှတ်ညီလေး ဘေးကြီးကတော့လောလောဆယ်ညိနေတယ်ဘယ်သူမှခေါ်တာမတွေ့ဘူး။လေပေပဲရှိတယ်ညီ။မဟုတ်လေညီရဘယ်ကလိုချင်လဲပေါ့။ညီဘယ်ကလိုချင်လဲ။ဒါတိုင်းပဲဘယ်လောက်ယူဖို့လဲညီအခုယူလိုက်တော့မလားအားဆိုအမတ်တူရင်နော်โอเคโอเคအမတ်တူရင်ကိုပို့လိုက်မှာကိုအမတ်တူရင်ယူမှာလားဟုတ်ပြီဟုတ်ပြီတထောင်နဲ့ပဲโอเคကိုအမတ်တူရင်ယူပေးမယ်နော်တော့မတူတော့ဘူးလေတထောင်နဲ့လားနော်အမတ်တူပေးဆိုရတယ်ဗျာဟုတ်လုံးတော့ဟာလာချောင်းချောင်းရအောင်နော်ဘယ်ပေါ်လာကြည့်ကဘလူထိုးထားပြီအေးညောင်ကြားရမှာပေါက်တဲ့တော့ဟုတ်မင်းမမှာဘာမဆိုဖြစ်သွားနိုင်တယ်ဘူးလေးဒီဟုတ်တယ်ညီလေးရေနော်နာမည်ကိုပြောပါကဲခုနကကိုရံကုံမတွေ့ပါလားဆိုတဲ့ညီကိုတွေကိုရံကုံထွက်လာပါပြီလို့နော်ကျတော်တို့ပိုင်မင်းမင်္ဂလာပါသသားကြီးဘက်ကယူမယ်ကကြီးကောင်းတယ်ဗျာကိုကြီးဟုတ်ရောက်သွားပြီနော်သသားကြီးဘက်ကယူမယ်ဆိုမယူပါသေးနဲ့အောင်နော်ကျွန်တော်တို့ကကြီးဘက်ကယူမယ်တဲ့တန်းငယ်ရေးအေးပါအေးပါဝေးသွားတော့ကွိုင်းလို့ရမှာကိုရောက်ရှိသွားကြနော်ကျွန်တော်တို့အားကြောင့်ဝလာဒီဘက်ရဲ့ကကြီးကွိုင်းလေးပန်းမှာပရမပွဲတင်ကိုတော့ကျွန်တော်တို့ကဘလူးတော့ထမင်းစားလက်မှတ်ကိုခိုင်ဆောင်သွားရည်ပြေနော်ကဲကဘလူးစားပြပါ point 11မှာဟိုဒါလုံးချပေးတယ်ကရုံးလေးမတင်လိုက်ပြီသာသာကြီးဟောင်းပါတယ်ဟုတ်ပါတယ်ဗျာတော့ညှမ်းလိုက်တာတသားကြီးอ่ะဟုတ်တယ်ဗျာသူဒီဘက်ညာဘက်ခြံကိုဆွဲရင်တော့ကတ်ကြီးက10มาဗျာဘယ်ဘက်ခြံကိုခွဲပြစ်တာဗောနော်ကိုစည်းခွဲရဲ့ဘလောက်အကြော်နဲ့အဲအဲ့ပုံစံမျိုးပဲကျွန်တော်တော့မြင်မိပါတယ်เนาะအားလုံးဆိုကွာချင်းပြစ်တဲ့နေရာမှာကျတော့ကတ်ဘလူးကလည်း10มาပဲဗျာเนาะကျွန်တော်အဲ့ဒီလုံးကကွာတယ်ဗျာเนาะချင်းတင်ထားတာတော်တော်ကွာတယ်เนาะကဲတသားကြီးစပစ်ပါကတ်ဘလူးဘယ်နဲ့ပဲတင်ထားတယ်ကောင်းလာရကွာကကြီးဟာကောင်းလာရကကြီးတော့တော်တော်လေးစားမယ်ဗျာเนาะကျွန်တော်တို့ကကြီးစစ်စစ်ရောညောဘယ်ဘယ်လေပြချင်းအလုံးပေါင်းဒါကျွန်တော်ရောက်ရောက်ချင်းနဲ့တွက်ကြည့်မယ်ဆိုတာ၄-၅လုံးလောက်ရှိသွားတယ်
ီပြက်ချင်း၄ငါးလုံးကိုသူကိုယ်တိုင်မဲ့ရအောင်ချိုးလာပြီးဆဲသွားတာနော်ဘယ်နဲ့ယူရဆိုတော့နောက်ပွဲကစာမင်အိုးပင်းမှာဟိုပါစားပါနော်ကျွန်တော်တို့ဒီပွဲနှိုက်ဖိုက်ပါဗျာရိုးရိုးထိုးမပါပါဘူးနော်ကျွန်တော်တို့ကဲဘယ်မှာပွဲစဉ်ကိုတော့ကျွန်တော်စီရင်ခံနေတွင်းမှာပဲကပ်ဘလူးတော့အနိုင်ရရှိသွားပြီဗျာနော်ကျွန်တော်တို့ဟေးဒုတိယပွဲစဉ်ခက်ကြီးရအောင်ဒီပြေအော်ပါလို့ကပ်ဘလူးဒီပြေအော်ပါလို့ဟုတ်ဘောဒီဖြည်းဖြည်းအော်ပါလို့နန်ရိုးတွေပွင့်ထွက်ကုန်ပါဆိုလို့ပါနန်ရိုးတွေထွက်လာအောင်နန်ရိုးတွေထွက်လာကုန်လို့ကပ်ဘလူးဟာဟာဘောဒီဘောဒီဒါတော့ကျွန်တော်တို့ကိုမိုးညိုရဲ့အကိုကိုမိုးခိုပဲဖြစ်ပါတယ်နော်ကျွန်တော်တို့ခဏကကိုရန်ကုန်မင်းနဲ့ညီကိုတွေဒီမှာနော်ရောက်ရှိလာပါဘူးဟာဆိုင်မရှိပါဘူးဆလာပါဘူးဟာရှိခဏပါကဲကျွန်တော်ဒုတိယပွဲနဲ့ပြန်လဲကတင်ဆက်ပေးမယ်နော်ကျွန်တော်ဒုတိယပွဲကတော့ပါစားပါနော်ကျွန်တော်ဘာဘုရားဘယ်ရောက်လဲ